ပြောတဲ့ကပိုင်းဆောင်တံမတော်လို့ပြောတဲ့အဓိပ္ပာယ်ရောက်လို့စော်ကားရရောက်တယ်လို့ကျွန်တော်ပြောနေတာ။မန်နေတာမွေးကင်းစာရွေတာရှိတယ်လို့နုနယ်လူနယ်မြန်မာနိုင်ငံဟာဒီမိုကရေစီခီးလန့်မှာတော့မွေးကင်းစာရွေတာရှိသေးတာမို့နောက်ဖြစ်လာမယ့်ကုစလေရီကိုလူထုကတောင်းဝင်ပေးကြဖို့လူထုကောင်ဆောင်ဒေါက်ဆန်းစုကြည်ကတတိပေးလိုက်ပါတယ်။နိုင်ငံကြီးတစ်ခုလုံးပြောင်းလဲဖို့ရွေးကောက်ပွဲမှာပြောင်းလဲ